ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်တရားရုံးအသီးသီးကနေထောင်ဒဏ်22နှစ်လေးလချမှတ်ခံထားရတဲ့MDCF အဖွဲ့ခေါင်းဆောင်ကိုထင်ကျော်ကိုဩဂတ်လ19ရက်နေ့နံနက်ပိုင်းကမြောက်ကလာပါမြို့နယ်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။ဩဂတ်လ19ရက်နေ့မှာကိုထင်ကျော်နဲ့အတူဆွဆွဲခံရသူတွေကတရားလိုကိုအမှုနဲ့ပတ်သက်ပြီးတရားခွင်မှာမေးမြန်းမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ပြီးခဲ
က်ထားတယ်လို့ဆိုကကိုထင်ကျော်နဲ့ရက်ွက်နေပြည်သူတို့ကခြံစည်းရိုးတွေကိုဖျက်ဆီးခဲ့ကြောင်းဒီလိုဖျက်ဆီးခဲ့တဲ့အတွက်အဲ့ဒီမြေနေရာကိုဝယ်ယူထားခဲ့သူဦးမြင့်ဝေကကိုထင်ကျော်နဲ့ရက်ွက်နေပြည်သူ၃ဦးကိုရဲစခန်းမှာတိုက်တန်းခဲ့ပြီးပိုင်နဲ့ကျူးလွန်မှုပုံမှန်440ခုအများအကျိုးဖျက်ဆီးမှုပုံမှန်429တို့နဲ့2015ခုနှစ်မေလ29ရက်နေ့ကမြောက်ကလာပါမြို့နယ်တရားရုံးကတရားစွဲဆိုထားတာဖြစ်ပါတယ်ဒါအပြင်ကိုထင်ကျော်ဟာအစိုးရကိုအယုံကြည်မရှိကြောင်းဆန္ဒပြမှုအပါအဝင်မြေသိမ်းတဲ့ကိစ္စရပ်တွေကိုကန့်ကွက်ကြောင်းဥဆောင်ဆန္ဒပြမှုတို့ကြောင့်မြို့နယ်တရားရုံး73ရုံးတို့ကပြီးခဲ့တဲ့လတွေကထောင်ဒဏ်တွေချမှတ်ထားခဲ့တာဖြစ်ပါတယ်။ထောင်ဒဏ်ချမှတ်ရမှာပုံမှန်78ပုံမှန်79ပုံမှန်505ခါခွေတို့နဲ့စုစုပေါင်းထောင်ဒဏ်73နှစ်4လချမှတ်ခံထားရတာဖြစ်တယ်လို့ MDCF အဖွဲ့ဝင်တွေရဲ့ပြောကြားချက်အရသိရပါတယ်။